တယုန်နေဆက်ကရွှေ့ပြောင်းအလုပ်သမားတွေအပတ်စဉ်ကိုဗစ်-19စစ်ဆေးမှုတွေကိုကိုယ်စီနဲ့ကိုယ်စစ်ဆေးနေရတယ်လို့ပြောပါတယ်။မကြာသေးမီအပြန်လည်ဖွင့်လှစ်လိုက်တဲ့မြန်မာတယုန်နေဆက်ဂိတ်တွေထဲကဂိတ်တကိတ်ဖြစ်တဲ့မူဇယ်မြို့ကနန်းတော်ဂိတ်မှာ ကိုဗစ်-19ရောဂါစစ်ဆေးခအနေနဲ့လူတယောက်ကိုစက်တန်းခွဲစီပေးပြီးစစ်ဆေးနေရတယ်လို့ဒေတာခံတွေကပြောပါတယ်။မူဇယ်မြို့ကနန်းတော်ဂိတ်အလယ်ပေါက်မှာတရုတ်နိုင်ငံဖက်ချန်ကိုတွားဖို့အတွက်ဘူဒါပက်စ် BB စာအုပ်အနီးနိုင်ငံကူးလက်မှတ်လှုပ်ဆောင်ခြင်းကိုဗစ်-19ကင်းစင်ကြောင်းစစ်ဆေးရတာဖြစ်ပါတယ်။တရုတ်နိုင်ငံဖက်ချန်ကနေမြန်မာနိုင်ငံဖက်ချန်ကိုတပတ်တစ်ကြိမ်ပြန်လာပြီးတက်တန်း300ရက်အချိန်မှာနန်းတော်ဂိတ်ပေါက်ဖက်ချန်မှာကျမရေးနဲ့အားကစားဝင်ကြီးဌာနကဝန်ထမ်းတွေကိုဗစ-19စစ်ဆေးခအတွက်စက်ငွေ1500ထောင်နဲ့မြန်မာဖက်ချန်ကအဝင်အထွက်ဒစိမ့်သုံးထုခ7000ထောင်စုစုပေါင်း7000ထော